အလုံးမင်္ဂလာပါရှင်ဒီနေ့ဆွေမြက်က shopping ထွက်ရင်းနဲ့ပေါ့နော်ဘိုင်ယန်စာရာနဲ့ကိုရီးယားစာလေးဝင်စားခဲ့ပါတယ်ရှင်စမစ်စားခဲ့တဲ့ဆိုင်လေးကတော့စမစ်တို့အမြဲစားနေကြကိုရီးယားစားစာစုံစုံလင်းလင်းရတဲ့ Omuk ဆိုင်လေးပါရှင်စမစ်ကတော့ကိုရီးယားထမင်းလေးတို့တော့ပုတ်ကီတို့ငါးသားချောင်းတို့စားခြင်းပြီဆိုရင်ပေါ့နော်ဒီဆိုင်လေးကိုပဲအမြဲတည်းရပြီးတော့စားဖြစ်ပါတယ်ဒါလေးကတော့စမစ်တို့အမြဲစားနေကြတော့ပုတ်ကီလေးပါရှင်သူမတော့ကိုရီးယားစံကြောင်းပြီး fish cake လေးလည်းပါတယ်ပေါ့နော်ဆက်ဆက်လေးနဲ့ရမ်းကိုစားကောင်းပါတယ်ရှင်ဒါကတော့ Korea rice ball လေးပါ Korea တမင်းလေးကိုနှမ်းစီရည်ရည်ညက်ကပ်ပြီးလုံထားတာပေါ့နော်နှမ်းစီရတာမွမွေးလေးရည်ညက်ရတာဆစ်ဆစ်လေးရည်နဲ့ခုလိုမျိုးတော့ပုတ်ကီ sauce လေးနဲ့တွဲစားမယ်ဆိုရင်လည်းအရန်ကိုလိုက်ပတ်ပြီးစားကောင်းပါတယ်ရှင်ဒါလေးကတော့သူတို့ဆိုင်မှာစမြအများအစားဖြစ်တဲ့ Korea တမင်းလေးလေးပါသူတို့တမင်းလေးတွေထဲမှာဆိုလို့ရှိရင်အစာပလာလည်းများများပါတယ်ပြီးအရသာလည်းကောင်းတယ်ပေါ့နော်ဈေးလည်းတင်ကြည့်လို့အမြဲကိုစားဖြစ်ပါတယ်ရှင်စမေရဲ့အခု Facebook ကဒီဗီဒီယိုလေးကို public နဲ့ share ပြီး screenshot ကိုဒီ Facebook ဗီဒီယိုလေးအောက်မှာပဲ comment မှတ်ပေးရုံနဲ့နာမည်စနေနေမှာအမှုမှာစာလို့ရမယ့်1000နဲ့ voucher လေး၅ခုကို giveaway ဖောက်ပေးတော့မှာဖြစ်ပါရဲ့ရှင်ဒါလေးကတော့ rice cake and hot bar skewer လေးပါရှင်သူကတော့ကိုရီးယားစံကြောင်းရဲ့ hot bar ရဲ့ကိုကြော်ပြီးတော့မှ sauce လေးစမ်းထားတာပေါ့နော်သူရဲ့ရတာလေးကတော့ချိုချိုဆက်ဆက်လေးနဲ့တော်တော်လေးစားကောင်းပါရဲ့ရှင်ဒါလေးကတော့ဒီဆိုင်ရောက်တိုင်းမစားမဖြစ်စားနေကြ fish cake လေးပါရှင်။သူကတော့သူ့ sauce လေးနဲ့ပဲတို့စားစားဒီတိုင်းပဲစားစားပေါ့နော်။နူးညံ့ပြီးရမ်းကိုစားကောင်းပါရဲ့ရှင်။ဒါလေးကတော့ Golden သုံးမျိုးနဲ့ OK Hot Dog ဆိုတဲ့နာမည်နဲ့အိုမုကပဲထုတ်ထားတဲ့ hot dog လေးပါ။ကုမီယာရဲ့အတိုင်းပဲပေါ့နော်။ cheese အမြင်ကြီးတွေကိုမှအပြာကျွတ်ကျွတ်လေးနဲ့ဆိုတော့ရမ်းကိုစားကောင်းပါရဲ့ရှင်။ဒီ hot dog လေးတော့ဒီတိုင်းလေးပဲဆစားတော့ပုတ်ကီယာ sauce လေးနဲ့ပဲတို့ဆစားပေါ့နော်ရမ်းကိုလိုက်ဖက်ပါရရှင DOK hot dog လေးတွေကိုတော့ Leiden Center The Central သမိုင်း City Mart ကအုံမှုဆိုင်ခွဲ3ဆိုင်မှာပဲရနိုင်တယ်လို့ပြောပါရရှင်။ဒါလေးကတော့ Korea ပဲခောက်ဆွဲလေးပါရှင်။သူ့ထဲမှာတော့ fish cake လေးတွေရယ်ဘဲဥလေးရယ်သခွားသီးချောင်းလေးရယ်တွဲပါတယ်ပေါ့နော်။တွဲရတိုင်းပဲပေါ့နော်ခောက်ဆွဲလေးတော်တော်များပါတယ်။သူ့ခောက်ဆွဲသားလေးရယ် sauce ရတာဆစ်စိတ်လေးရယ်နဲ့တော်တော်လေးစားကောင်းပါရရှင်။ဒါလေးကတော့ကင်ချီတမင်းကြော်လေးပါရှင်။သူ့ကိုတော့အသားတွေ fish cake တွေကင်ချီတွေနဲ့ရောကြော်ထားပြီးတော့ပေါ့နော်။အပေါ်ကနေပြီးတော့ကျဲဥကြော်ရယ်နှမ်းရယ်ရင်းကြီးဖက်လေးတွေရယ်တင်ပေးထားတယ်ပေါ့နော်။တူရတာလေးကတော့အရန်လဲမီအချင်းလဲမစူးပဲနဲ့ပေါ့နော်အရတာလေးကအနေတော်လေးမျိုးစားကောင်းပါရဲ့ရှင်ဒါလေးကတော့ဝက်ဆလက်အချို့လေးပါရှင်ဒီဝက်ဆလက်လေးမှာတော့ဝက်သားရယ်ပန်ကပီဆော့စ်ရယ်ဆလတ်ရွက်ရယ်ခင်ချီရယ်သခွားသီးရယ်မြူသီးစိမ်းလေးတွေရယ်စက်သွန်ဖြူလေးတွေရယ်ပါပါရဲ့ရှင်ဝက်ဆလက်ကိုတော့သူတို့ဆိုင်မှာပထမဆုံးစားဘူးတာပေါ့နော်သူနဲ့တွဲစားဖို့တော့ထမင်းလေးလဲပါပါတယ်အသားလေးတွေကိုတေချာလေးနှက်ပြီးမှကြော်ထားတာဆိုတော့အရသာကဒီတိုင်းလေးလေးစားလို့ကောင်းတယ်လို့ခုလိုမျိုးပန်ကပီဆော့စ်လေးထည့်ပြီးတော့ဆလတ်ရက်လေးနဲ့ထုတ်စားလို့လည်းကောင်းတယ်ပြီးတော့ထမင်းလေးနဲ့တွဲစားလို့လည်းအရင်ကောင်းပါတယ်ရှင်
ားလုံးပဲဆုံးနေကြည့်ပြီးတော့ကျေးဇူးများတင်ပါတယ်ရှင်နောက်ဗီဒီယိုလေးမှာပြန်တွေ့ကြပါမယ်ရှင်တတား